အားလုံးပဲမင်္ဂလာပါမြန်မာ software ဆောင် YouTube channel မှာကြိုဆိုပါရစေကျွန်တော်ဒီနေ့မှာတော့မိမိရဲ့ကွန်ပျူတာမှာရှိတဲ့ဓာတ်ပုံတွေဗီဒီယိုတွေအရေးကြီးတဲ့ data တွေက virus ကြောင့်ပဲဖြစ်အကြောင်းအမျိုးမျိုးကြောင့်ပျက်စီးပျောက်ဆုံးသွားပါကပျက်စီးပျောက်ဆုံးသွားတဲ့ data တွေကိုဘယ်လိုပြန်ရမယ်ဆိုတဲ့နည်းလမ်းများကိုမျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်အရှေ့က tutorial မှာ effortless data recovery software နဲ့ပျက်စီးပျောက်ဆုံးသွားတဲ့ data တွေကို recovery ဘယ်လိုပြုလုပ်မလဲဆိုတဲ့နည်းလမ်းကိုတော့မျှဝေပေးထားတယ်ဒါပေမဲ့ဒီ district data recovery software က effortless data recovery software ထက်ပုံမကောင်းပုံပါတယ်ခင်ဗျကျွန်တော်အဲ့ဒီ district full version ကိုကျွန်တော်အခုပြုလုပ်ထားတဲ့ YouTube video ရဲ့ description မှာ download link ကိုပြုလုပ်ပေးထားပါမယ် full version ဖြစ်တဲ့အတွက်မိမိရဲ့ data တွေကိုကန့်သတ်ထားမှုမရှိဘဲနဲ့ပြန်ပြီးတော့ recovery ပြုလုပ်လို့ရတယ်district recovery software ဆိုရင် hard disk drive SSD USB drive ကိုiPhone Android အစရှိတဲ့ device များကပျက်စီးပျောက်ဆုံးသွားတဲ့ data တွေကို recovery ပြန်ယူလို့ရတယ်ခင်ဗျကျွန်တော်တို့ district recovery software နဲ့ပျက်စီးပျောက်ဆုံးသွားတဲ့ data တွေကိုဘယ်လိုပြန်ယူမလဲဆိုတဲ့ဒီလမ်းများကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်ဒီမှာကတော့ district recovery software ကို download ပြုလုပ်ပြီးသားဖြစ်တဲ့အတွက်ကျွန်တော် district recovery ကိုဖွင့်လိုက်မယ်အခုဆိုရင်တော့ district recovery software ရဲ့ interface ကိုရောက်ရှိနေပြီဖြစ်ပါတယ် district recovery software ရဲ့အသုံးပြုပုံကိုကျွန်တော်အလွယ်ကူဆုံးနဲ့အရှင်းလင်းဆုံးဖြစ်အောင်မျှဝေပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီမှာ new volume e ဆိုပြီးတော့ partition အလွတ်မှာဘာမှမရှိဘူးအဲ့တော့ကျွန်တော်ဒီ new volume e partition နဲ့ကိုပုံသုံးပုံတစ်ချင်းတစ်ပုတ်ကိုထည့်လိုက်မယ်ခင်ဗျဒီမှာတော့ဓာတ်ပုံသုံးပုံနဲ့ JPEG ရဲ့ PNG ရဲ့ပုံသုံးပုံနဲ့MP4 တချင်းတစ်ပုတ်ကိုကျွန်တော် copy paste လုပ်ပြီးတော့ new volume e ထဲမှာထည့်လိုက်တယ်ပြီးရင်ကျွန်တော်ဒီ new volume e ကိုကျွန်တော် format ချလိုက်မယ်ခင်ဗျ format option ကိုနှိပ်လိုက်တယ် format option ကိုရွေးချယ်ပြီးတော့ stack ကိုနှိပ်လိုက်တယ်ခင်ဗျ new volume e ကို format ချထားတဲ့အတွက်ဓာတ်ပုံသုံးပုံနဲ့တချင်းတစ်ပုတ်ကမရှိတော့ဘူးဒီ district recovery software နဲ့ recovery ပြန်ယူရမယ်ခင်ဗျ district recovery software ကိုကျွန်တော်ဖွင့်လိုက်တယ် new volume e ကို format ချလိုက်တာဖြစ်တဲ့အတွက် new volume e ကိုရွေးချယ်ပြီး search for lost data option ကိုရွေးချယ်လိုက်မယ်အခါဆိုရင်စောစောက new volume e ကို scan ဖတ်နေပြီဖြစ်ပါတယ် scan ဖတ်ပြီးသွားရင်ကျွန်တော် stop scanning ကိုနှိပ်လိုက်မယ်ခင်ဗျကျွန်တော်က recovery all ကိုနှိပ်လိုက်မယ် recovery all ကိုရွေးပြီးတော့ကျွန်တော်ဒီ file တွေကို recovery လုပ်မယ် location တစ်ခုကိုရွေးပေးရမယ်ခင်ဗျကျွန်တော် desktop တွေကဒီမှာပေါ့နော် folder အလွတ်ထဲကိုကျွန်တော်ထည့်လိုက်မယ်ပြီးရင် okay နှိပ်လိုက်မယ်ခင်ဗျ okay နှိပ်ပြီးတဲ့အခါကျရင်ကျွန်တော် desktop new folder ကိုနှိပ်လိုက်မယ်ဒီ new folder လေးကိုဖွင့်လိုက်ပြီးတဲ့အခါကျရင်ဆောစောတော့ကဒီ district recovery software အတားချက်ကတော့เนาะ picture ဆိုရင် picture video ဆို video file လေးတွေကိုသူ့ folder နဲ့သူ file လေးတွေကို recovery ပြန်ယူနိုင်တယ်ခင်ဗျခြာထဲမှာကြည့်လိုက်မယ် JPEG နှစ်ပုံပါမယ် PNG ပါမယ်ဆောစောတော့ကကျွန်တော်ဖြတ်လိုက်တယ်ဒီမှာဓာတ်ပုံလေးတွေကိုအကောင်းအတိုင်းပြန်ရတယ်ခင်ဗျတချင်းကိုလည်းတစ်ချက်သွားကြည့်လိုက်မယ်ဆောစောတော့ MP4 တချင်းကိုကျွန်တော် format ချလိုက်တယ် drive ထဲမှာ format ချလိုက်တယ်တချင်းကိုဖွင့်ကြည့်လိုက်မယ်ခင်ဗျချင်းကိုလည်းကျွန်တော်အကောင့်တိုင်းပြန်ဖြစ်အောင် recovery ရယူနိုင်ပါတယ်ကျွန်တော် laptop ရဲ့ hard disk မှာ error တက်ပြီးတော့ကျွန်တော် data တွေကိုဆုံးရှုံးသွားတယ်ဒါပေမဲ့ကျွန်တော်ဒီ disk recovery software နဲ့ data တွေကို recovery ပြန်ယူလိုက်တဲ့အခါကျရင် file တွေအကုန်လုံးကြီးပါပျက်စီးဆုံးရှုံးမှုမရှိဘဲနဲ့ပြန်ရရှိတယ် effortless data recovery software တဲ့အားသာတဲ့အချက်ကသူက file တွေကိုအရင်တော့ကွန်ပျူတာမှာရှိတဲ့ folder အတိုင်းနာမည်အစဉ်လိုက်နဲ့ recovery ရယူနိုင်တယ်ဒီမှာတော့ကျွန်တော်ရဲ့ hard disk drive မှာပျက်စီးသွားတဲ့ file တွေကိုကျွန်တော် scan ဖတ်ပြီးတော့ဒီမှာရယူထား district recovery software ရဲ့အားသာချက်ကတော့သူက picture ဆိုရင် picture video ဆိုရင် video audio ဆိုရင် audio တီးတဲ့ folder လေးတွေကိုခွဲကျွန်တော်ကွန်ပျူတာမှာရှိတဲ့ folder အတိုင်း data တွေကို recovery ရယူနိုင်တယ်ခင်ဗျတော်တော်လေးလည်းသုံးရတာအဆင်ပြေတယ်မိမိ hard disk drive ထဲမှာရှိတဲ့ search for lost data ဆိုပြီးတော့ scan ဖတ်လိုက်ရမယ်ခင်ဗျပြီးရင် file တွေတွေ့ရင် recovery ကိုအလွယ်တကူပဲပြန်ပြီးတော့ရယူနိုင်ပါတယ်ဒီမှာပေါ့နော်ကျွန်တော် district recovery software နဲ့ကျွန်တော်ရဲ့ပျက်စီးသွားတဲ့ file တွေကို recovery ရယူထားတာပါအကုန်လုံးလည်းအဆင်ပြေတယ်ခင်ဗျပုံတွေလည်းအကုန်လုံးအဆင်ပြေတယ် video file တွေဆိုရင်လည်း original အတိုင်းပဲ recovery ပြန်ယူလို့ရတယ်မိမိရဲ့ computer မှာအရေးကြီးတဲ့ data တွေ
ပျက်စီးပျောက်ဆုံးသွားရင်ကျွန်တော်တို့အတွက်အဆင်မပြေဖြစ်ရပါတယ်အဲ့တော့မိမိရဲ့အရေးကြီးတဲ့ data တွေကို external hard disk မှာပဲဖြစ်စေ Google Drive လိုမျိုး cloud storage မှာပဲဖြစ်စေတင်ထားသင့်ပါတယ်လို့အကြံပြုပါတယ်ခင်ဗျကျွန်တော်အခုမျှဝေပေးတဲ့ district recovery software နဲ့ပျောက်ဆုံးသွားတဲ့ data တွေကို recovery ပြန်ယူနိုင်မယ်နီလန်လေးကမိတ်ဆွေတို့အဆင်ပြေမယ်လို့မျှော်လင့်ပါတယ်ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာများကိုအမြဲတမ်းမျှဝေပေးသွားမှာဖြစ်တဲ့အတွက်မြန်မာ software ဆောင် YouTube channel ကိုလည်း like and subscribe ပြုလုပ်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျအခုလိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ